မပူတော်မြို့မှာစစ်ကောင်စီတပ်ကပြည်သူစစ်တွေကိုကြဲဥတီရောက်တကက်ပေးပြီးလူသစ်ထမှန်စုဆောင်းနေတဲ့တဲ့နဲ့အတူနောက်ဆုံးရရှိထားတဲ့တဲ့တွေကိုတင်ဆက်ပေးပါမယ်။အေယော်ရီတိုင်းငပူတော်မြို့နယ်ဟင်းအိုချောင်းအုပ်စုအတွင်းကစစ်ကောင်စီလက်အောက်ခံပြည်သူစစ်တွေကိုအခမ်းအနားနဲ့တကွစစ်ကောင်စီကကြဲဥတီရောက်တကက်ပေးခဲ့တယ်လို့ဒေသခံတွေကသိရပါတယ်။စစ်ကောင်စီလက်အောက်ခံပြည်သူစစ်တွေကိုဒီကနေ့မတ်လ22ရက်မနက်9:00ဝန်းကျင်ကဟင်းအိုချောင်းကြီးရွာအုပ်စုအုပ်ချုပ်ရေးမှူးကအခမ်းအနားနဲ့တကွကျောင်းနဲ့ကော်ဖီမစ်ထုပ်တွေကိုထောက်ပံ့ပေးခဲ့တယ်လို့ဒေသခံပြည်သူတွေကပြောပါတယ်။ဒီနေ့မနက်ပိုင်းရွာကအုပ်ချုပ်ရေးမှူးရုံးမှာအခမ်းအနားနဲ့စစ်အုပ်စုအဖွဲ့တွေဆိုပြီးလှုပ်ကြတာပါ။ပြည်သူစစ်တွေအားရှိဖို့ဆိုပြီးကျောင်းတယောက်ကိုတကက်ကော်ဖီမစ်တယောက်တစ်ထုပ်ပေးပြီးဟောပြောနေကြတာတော့အဆုံးပါပဲ။ပြီးတော့လူသစ်ထပ်ပြီးစုဆောင်းတယ်လို့လည်းပြောတယ်။သူတို့ဖွဲ့ထားတဲ့ပြည်သူစစ်ဆိုတာလည်းအဖိုးကြီးတွေများပြီးလူငယ်တွေနဲ့တယ်။အခုချိန်ထိတော့စစ်တပ်အားကိုနဲ့မောက်မာနေကြတာပေါ့လို့ဟင်းအိုချောင်းဒေသခံတို့ကပြောပါတယ်။အဲ့ဒီကျောင်းနဲ့ကော်ဖီမစ်ထုပ်တွေကိုတော့ပတိမျိုးအမှတ်281တိုင်းကစစ်ကောင်စီလက်အောက်ခံဘူကြီးညံလင်းအောင်ကကိုတိုင်းလာရောက်ပေးရခဲ့တယ်လို့ဆိုပါတယ်။ဒါ့အပြင်စစ်ကောင်စီကကျဲအုပ်နဲ့ကော်ဖီမစ်ထုပ်ပေးအပြီးမှာစစ်ကောင်စီလက်အောက်ခံပြည်သူစစ်တွေကိုကိုပိုင်အမှတ်ဓာတ်ပုံပတ်စပို့ရိုက်ခြင်းနဲ့ပြည်သူစစ်လူသစ်တွေထပ်မံစုဆောင်းသွားတယ်လို့ဒေသခံတွေကပြောပါတယ်။အမရပူရခရိုင်တရားရုံးပေါက်ကွဲမှုဖြစ်ပွားပြီးစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တဦးသေပြီးတဦးဒဏ်ရာရတဲ့တဲ့မှာမန္တလေးတိုင်းအမရပူရမြို့နယ်ခရိုင်တရားရုံးမှာဒီကနေ့နေ့လည်း 12:55 မိနစ်ကဘုံပေါက်ကွဲမှုဖြစ်ပွားခဲ့ကြောင်းဒေသခံများထံကသိရပါဗျ။အဆိုပါဘုံပေါက်ကွဲမှုကြောင့်ခရိုင်တရားရုံးမှာလုံခြုံရေးစောင့်နေတဲ့စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့ဝင်တဦးသေဆုံးပြီးတဦးပြင်းထန်ထိခိုက်ဒဏ်ရာရရှိခဲ့ကြောင်းသိရပါဗျ။နေ့လည်းကဘုံပေါက်ကွဲခဲ့တာပါ။ရဲနှစ်ယောက်ထိတဲ့တယောက်ကဆေးရုံပိုရင်းသေးတယ်။တယောက်ကတော့ကုသနေတော့မှလို့မန္တလေးရဲတပ်ဖွဲ့နဲ့နှီးဆက်သူတဦးကပြောပါဗျ။ဘုံပေါက်ကွဲမှုကြောင့်ရဲတပ်သားဖော်ဆန်းဦးသေဆုံးပြီးရဲတပ်သားလက်ခိုင်မှာထိခိုက်ဒဏ်ရာရရှိခဲ့ကြောင်းနဲ့ထိုတိုက်ခိုက်မှုကိုအောင်စီတော်စစ်စင်ရေးအဖြစ် ASDMDY အဖွဲ့မှတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။အလားတူမလ22ရက်နေ့မနက်ပိုင်းကမန္တလေးအောင်မြေသာဆန်းမြို့နယ်မြောက်ပြင်ရဲလမ်း89လမ်းနဲ့ရှစ်လမ်းကြားရှိလက်ဖေးရည်ဆိုင်မှာရာယီမွန်းအုပ်လက်ဖေးရည်ထိုင်တောက်နေစဉ်တနက်နေ့ပြစ်ခတ်ရပြီးသေဆုံးခဲ့ကြောင်းသိရပါတယ်။ဆက်လက်ပြီးပြည်သူများအနေနဲ့စစ်ကောင်စီမှကျင်းပမဲ့ကြမ်းမှာပါဝင်ခြင်းမပြုကြဖို့နေပြည်တော်ယူကြည်များကတရီပေးထားပြီးစစ်ကောင်စီကလည်းရုံးဝင်တန်းများကိုဖိအားပေးပါဝင်ခိုင်းနေတဲ့တဲ့မှာနေပြည်တော်ကပြည်သူများအနေနဲ့စစ်ကောင်စီမှကျင်းပပြုလို့မဲ့ကြမ်းပွဲတော်မှာပါဝင်ခြင်းမပြုကြဖို့နဲ့စစ်ကောင်စီကိုတိုက်ခိုက်ရမှာထိခိုက်မှုများဖြစ်ပေါ်လာခဲ့လျင်တာဝန်ယူမှာမဟုတ်ဘူးလို့စစ်တောင်းမြပြဖြောက်ကြားအဖွဲ့ NPD ကတရီပေးထားပါတယ်နိုင်ငံကိုထိန်းချုပ်တရားအေးချမ်းတရားဟန်ပြလုံးမဲ့ကြံပွဲတော်နဲ့ပွဲတော်မှန်သမျှဘူးပေါင်းပျော်ပါတာမျိုးမလုပ်ကြဖို့နေပြည်တော်အတွင်းကပြည်သူတွေကိုပြောကြင်ပါတယ်မစ်ရှင်တွေထက်လာပါမယ်စစ်ကောင်စီနဲ့ဒလန်တွေရဲ့နေရာကိုရှောင်ကြပါလို့စစ်တောင်းမျိုးပြပျောက်ကြားတဖွဲ့ NPD ကတာဝန်ရှိသူကပြောပါတယ်ထို့ပြင်ဂျမ်းဘဲစစ်ကောင်စီရဲ့ဟန်ပြပြုလုံးမဲ့ပွဲများကိုရှောင်ရှားကြရန်နဲ့တိုက်ခိုက်မှုကြောင့်ဖြစ်ပေါ်လာမဲ့ထိခိုက်မှုများကိုတာဝန်ယူမှာမဟုတ်ဘူးလို့စစ်တောင်းမျိုးပြပျောက်ကြားတဖွဲ့ကအသိပေးထားပါတယ်စစ်ကောင်စီကနေပြည်တော်မှာကျင်းပပြုလုပ်မဲ့လမ်းလျှောက်ကြံလူစီကားစီရဲ့အတွက်ဌာနဆိုင်ရာရုံးဝန်ထမ်းများကိုမဖြစ်မနေပါဝင်ဖို့စီရင်ကောက်ခံနေကြောင်းစစ်ကောင်စီရဲ့တပ်တွင်းသတင်းမြင့်ထံကသိရပါဗျ။စစ်ကောင်စီလက်အောက်ခံအစိုးရဌာနရုံးတရုံးလျင်လူဦးရေရာခိုင်နှုန်းထိပါဝင်ရမယ်လို့ညွှန်ကြားထားပြီးနေပြည်တော်စီပင်ရိပ်တော်မှာမြို့တော်ဝန်မန်းထက်အထိလမ်းလျှောက်ကြံပြုလုပ်သွားမှာဖြစ်ကြောင်းသိရပါဗျ။စစ်ကောင်စီတပ်ကအာဏာသိမ်းပြီးနောက်အပြစ်မဲ့ပြည်သူများကိုအကြမ်းဖက်မီးရှို့တပ်ဖြတ်မှုများကျူးလွန်လျက်ရှိပြီးတိုင်းပြည်အေးချမ်းတရားပြုမှုလျက်ရှိပါဗျ။ထို့ကြောင့်ပြည်သူများအနေနဲ့ပူးပေါင်းပါဝင်ခြင်းမပြုကြဖို့နဲ့ပါဝင်သူများဟာနိုင်ငံနဲ့နိုင်ငံသားများအပေါ်သစ္စာဖောက်သူတွေအဖြစ်သတ်မှတ်ခြင်းခံရမှာဖြစ်ကြောင်းစစ်တောင်းမြပြပြောက်ကြားအဖွဲ့ကအသိပေးထားပါတယ်။အမေရိကန်နိုင်ငံသားဝင်ကြီးရဲ့အထူးချံပေးဒဲရက်ချိုလက်နဲ့ကိုယ်စားလှယ်အဖွဲ့ဂျာကာတာသို့ရောက်ရှိလာပြီးမြန်မာနိုင်ငံမှာစိုးဝါလာနေတဲ့အခြေအနေများကိုဖြေရှင်းရန်နဲ့ပြည်သူတို့ရဲ့ဆန္ဒဖြစ်တဲ့ငြိမ်းချမ်းရေးနဲ့တရားမျှတသောဖြေရှင်းချက်ထွက်ပေါ်လာရေးအပါအဝင်ဒေသတွင်းပြည်ထောင်များကိုဆွေးနွေးသွားမယ်လို့သိရပါတယ်။ထိုင်းအစိုးရနဲ့လည်းမြန်မာတွင်ငြိမ်းချမ်းရေးရရှိရန်နိုင်ငံအကြားပူးပေါင်းဆောင်ရွက်မှုခိုင်မာရေးအပါအဝင်အခြားအမေရိကန်ထိုင်းမဟာမိတ်ဖြစ်တည်ရှိနေမှုကိုအမေရိကန်ရဲ့နက်ဆိုင်စွာဂရီကုတ်ဝတ်များကိုဆွေးနွေးသွားမယ်လို့အမေရိကန်နိုင်ငံသားကြီးဝန်ကြီးဌာနပြောဝင်ရပုဂ္ဂိုလ်မှထုတ်ပြန်တဲ့သတင်းကြေညာချက်တွင်ပါရှိလာပါတယ်။အာဆီယံရဲ့အဓိကမဟာမိတ်နိုင်ငံများထဲမှာတရုတ်ကအဆိုပါနှစ်နိုင်ငံကိုသူ့ရဲ့ဩဇာစွမ်းဝန်တဲ့ရောက်ရှိရန်ကြိုးပမ်းနေပြီးထိုင်းက၎င်းတို့ရဲ့ရှေးယိုးစင်လာအတိုင်းနှစ်ဖက်ခွချက်နေသောနိုင်ငံဖြစ်နေပါတယ်။ဒဲရက်ချိုလက်ဟာဒေတာတွင်းသို့အချိန်ပေါင်းများစွာရောက်လာခဲ့သူဖြစ်၍ထိုခီးစဉ်သည်လည်းထူးခြားမှုထွက်ပေါ်လာရန်အကြောင်းသိမရှိလာပေ။သို့သောမိမိတို့သာမိမိတို့အားကိုးရမှဖြစ်တယ်လို့တော်လိုင်းရေးတပ်ဖွဲ့များကပို၍ခံယူလာနေကြတာကိုနယူးယောက်တိုင်းသတင်းစာကြီးမှပါရှိလာတဲ့ရန်ကုန်မြို့ပေါ်မှာလှုပ်ရှားနေတဲ့တော်လိုင်းရေးသမားတဦးရဲ့ Mind Dangerous Lonely Life in Myanmar Resistance ဆောင်းပါးရှိကြီးမှတွေ့လာရပါတယ်။ယနေ့မြန်မာပြည်သူများဟာစီးပွားရေးအလွန်အမင်းကျက်တဲလာခြင်းမိုးထီအောင်မြင့်တက်လာနေတဲ့ငွေကြေးဖောင်းပွားမှုများ၊ဒ
To be all on it, Yazumumiane, Doka, Bonso Miaja, Midasu Miaha, Chalkan, Yonkan, Yayue, Mimiro Yakin, Nigayare, Boago Ben, Yiddi, the Mamidorello, so bare, Mimiro John Twiniare, Tailan Tonope, Piersuji, John, Kanzania Mumiago, Jame Muteka, Pioshunzia, Santa Mesalango, Yenayan, Tanitan, Chataja, be Pipare, Leshima, Tanangalo, Mimiro Tita, Gagway, Etua, Pido Gagway, Tamia, Tidi Puezibi, Yaya Lenna, Sweka, and Dolan, Ichatima, စစ်အာဏာရှင်တို့မိသူများမသိကြိုးကြုံပြုတ်၍မရတော့လောက်အောင်ကြီးထွားတဲ့ကြီးထွားလာနေပြီဖြစ်ပါတယ်။ဒိုင်အနာလူမျိုးစုများကလည်းစစ်တပ်ရဲ့ဖိနှိပ်ချုပ်ချယ်မှုတရားစားသားများကိုလက်ဝကြီးဥက္ကာစစ်အာဏာရှင်ဝါရဖြင့်နှစ်ပေါင်း60နီးပါးအုပ်ချုပ်လာနိုင်မှုကိုကြော့ကောက်အောင်ခံနေကြရပြီ။လက်ရှိဒေါ်လန်ကြီးနဲ့ဆက်ဆက်ကမိမိတို့မျိုးသားလူမျိုးရင်းနဲ့ကိုပိုင်ဆုံးဖြတ်ပြဌာနိုင်권ရရ
ဒီတော့လွတ်လပ်၍တရားမျှတာတဲ့လူပံကိုတီထောင်သွားမယ်လို့ဟဲ့ကြွေးသွားခဲ့ပါတယ်စစ်ကောင်းဆောင်များကလက်ရှိအခြေအတဲကိုကိုစွမ်းကိုစားကိုပိုင်တွဲခေါ်များနဲ့ဖောက်ထွက်ရန်အစွမ်းအစာမရှိသူများဖြစ်၍အခြားသူများရဲ့ချိန်ခါနဲ့မကန့်ညီသောတွဲခေါ်များကိုလေးလံထားထည့်မှတ်ယူရန်သာတည်သူများဖြစ်ပါတယ်တိုးတော့ဝါပြည်နယ်ပန်းဆန်းမြို့မှာမလ၅ရက်နဲ့၁၆ရက်နေ့ကပြုလုပ်ခဲ့တဲ့အဖွဲ့ခု
ဒီမှာတော့ဆောင်းညာအိမ်မက်ရှိကြီးကိုတမျိုးတစ်ခေါကြီးမကောင်းနေစေပင်ဖြစ်ပါတယ်လက်ရှိအနေအထားကိုအခြေအနေကြီးကျင်းနေတဲ့ဝါတို့ကလကောင်းတို့ကဲ့သို့အခွင့်အရေးမရချတော့တိုင်းနာဖွဲ့များကိုကြားသနာမှနွားချမ်းတာတရားရင်အေးကိုခေါ်ယူတိုက်ကျွေးနေခြင်းပဲဖြစ်ပါတယ်မိမိတို့အစွမ်းစားနေတာကြိုးစားရရနိုင်တယ်လို့ခေါ်ယူနားချနေတဲ့အစီအွေမျိုးလည်းဖြစ်ပါတယ်ဆိုလိုတာကပြီးမှတော်လိုင်းတပ်ဖွ
ပြီးတော့ဒီနေ့ကျွန်တော်တို့ရဲ့ပေါ့ဖော်ကြီးအားကျိုးစိုးထောက်ခံကြောင်းများပါဝင်တဲ့ကြီးညာချက်တစ်ခုကိုမရေမရထုတ်ပြန်ကပြီးဆုံးသွားပြီဖြစ်ပါတယ်။တရုတ်တို့ကမြန်မာအစိုးရဆက်ဆက်ပေါ်ဩဇာလွှမ်းမိုးနိုင်ရေးအတွက်တစ်ခုတည်းသောနည်းလမ်းသည်တိုင်းရင်းသားများချင်းချင်းစိတ်ဝမ်းကွဲပြားအောင်ဖန်တီးနိုင်မှာဖြစ်မယ်ဆိုတဲ့မြန်မာပြည်နယ်ပတ်သက်တဲ့နိုင်ငံသားကြီးမူဝါဒကိုကန
ဖြစ်သည်